ဘယ်လာရုစ်နိုင်ငံမှာမဲလိမ်မဲခိုမှုတွေဖြစ်ခဲ့တယ်လို့နိုင်ငံသားအများစုကစွပ်စွဲထားတဲ့ရွေးကောက်ပွဲအတွင်းနိုင်ငံကိုကာလကြာရှည်အုပ်ချုပ်ခဲ့တဲ့သမ္မတလူကာရှန်ကိုကမဲ80ရာခိုင်နှုန်းကျော်ရတယ်လို့ကြေညာခဲ့အပြီးဘယ်လာရုစ်နိုင်ငံအတွင်းမှာ2020ခုနှစ်အတွင်းဆန္ဒပြပွဲတွေအကြီးအကျယ်ဖြစ်ခဲ့ပါတယ်။သမ္မတလူကာရှန်ကိုဖျောက်ချဖို့အတွက်ဆန္ဒပြပွဲတွေဟာဒီ2021ခုနှစ်အတွင်းမှာလည်းဆက်ပြီးတော့ဖြစ်ပွားနိုင်ပွဲရှိနေတာပါ။ရီကာဒိုမာကွီနာသတင်းပေးပို့ထားတာကိုကိုညင်းညံ့ကပြောပြပါလိမ့်မယ်ရှင်။ရဲတပ်ဖွဲ့တွေအဆက်မပြတ်နှိမ်နှင်းခဲ့ပေမဲ့လည်းထောင်ပေါင်းများစွာသောဘယ်လာရုဆန္ဒပြသူတွေဟာအပတ်စဉ်ပိတ်ရက်ရောက်တိုင်းဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုတောင်းဆိုခဲ့ကြပါဗျ။ဆန္ဒပြပွဲတွေဆက်လုပ်နိုင်ပေမဲ့လည်းသမ္မတလူကာရှန်ကိုကတော့အာဏာကိုဆက်လက်စုပ်ကိုင်ထားတဲ့အတွက်အရာမတင်ဘူးဖြစ်ခဲ့ရပါဗျ။လမ်းပေါ်ကဆန္ဒပြပွဲဖိအားတွေကြောင့်မဟုတ်ဘဲရုရှားရဲ့ဖိအားကြောင့်လူကာရှန်ကိုရဲ့အုပ်ချုပ်မှုအဆုံးသတ်သွားနိုင်တယ်လို့အန်ဒရီကိုတိုနော့ဖ်တို့လိုလေးလာသူတွေကသုံးသပ်ပါဗျ။ Putin.понимает ကျွန်တော်ထင်တာကတော့သမ္မတပူတင်လဲလူကာရှန်ကိုရဲ့တက်တန်းကုန်နေပြီဆိုတာကိုသဘောပေါက်နေပြီလို့ထင်ပါတယ်ဘယ်လာရုစ်မှာနိုင်ငံရေးအပြောင်းအလဲတွေဖြစ်နေပြီအဓိကအချက်ကတော့ဒါကိုရပ်တန့်ဖို့မဟုတ်ဘဲထိခိုက်မှုမပြင်းထန်အောင်ထိန်းလို့ရအောင်လုပ်ဖို့ပါပဲလို့ပြောသွားတာပါရုရှားရဲ့ဖိအားတွေဟာရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဖရော့ဖ်မင်းစ်မြို့ကိုလာရောက်ပြီးတည်တာလာပါတယ်ဖွဲ့စည်းပုံအခြေခံဥပဒေအစ်ကိုအတီးပြုတ်ပြီးရင်သူသမ္မတနေရာကဆင်းပေးမယ်လို့လူကာရှန်ကိုကနိုင်ငံပိုင်သတင်းမီဒီယာကနေပြောခဲ့ပါတယ်ဘယ်လာရုစ်နိုင်ငံပိုင်ဆက်ယုံအလုပ်ယုံတွေကလူပေါင်းထောင်နဲ့ချီအလုပ်တွေကိုခန့်ထားတာဖြစ်ပြီးတော့အဲ့ဒီကထုတ်ကုန်တွေဟာရုရှားကိုတင်ပို့နေရတာကြောင့်ရုရှားအနေနဲ့အခုလိုဖိအားပေးနိုင်တာပါလူကာရှန်ကိုကိုထောက်ခံသူတွေကရုရှားနဲ့ဘယ်လာရုစ်နိုင်ငံပိုင်အလုပ်ယုံတွေအကြားအချင်းချင်းမီခိုနေရတာအားကောင်းလာတာနဲ့အခုရင်ဆိုင်နေရတဲ့အချက်အသေးကိုကြော်လွှားနိုင်ပြီးတော့လူကာရှန်ကိုအနေနဲ့2020နဲ့နောက်ပိုင်းမှာဆက်ပြီးအာဏာမြဲစေမယ်လို့မျှော်လင့်တာပါဒါပေမဲ့လည်းဒီကိစ္စကြောင့်ဘယ်လာရုစ်နိုင်ငံရဲ့အချုပ်အခြာအာဏာကိုထိခိုက်စေမယ်လို့လူကာရှန်ကိုဘက်ကရိမ့်တဲ့ပက်ထရီပီယာထရော့စကီတို့လိုလေ့လာသူတွေကပြောပါတယ်ရုရှားအဆိုဘင်နတ်တော့ရုရှားမှာအဓိကကလောင်စာနဲ့စွမ်းအင်ကဏ္ဍမှာအတူပေါင်းစည်းသွားခင်ဖီအားလည်းဖြစ်တယ်လို့သူတို့လိုချင်တာကိုပြောနိုင်မှာပါတချို့တွေကရုရှားတောင်းဆိုသမျှဘယ်လာရုစ်ကလုပ်ပေးတဲ့လို့ယုံကြည်နေတဲ့အကြောင်းပြောသွားတာပါဘယ်လာရုစ်နိုင်ငံအနေနဲ့2020ကိုဆန္ဒပြပွဲတွေနဲ့အဆုံးသတ်မှာဖြစ်ပြီးတော့2021ခုနှစ်မှာတော့အလက်ဇန္ဒားလူကာရှန်ကိုမပါတဲ့ဖွဲ့စည်းပုံအခြေခံဥပဒေအစ်ကိုမျှော်လင့်ပေမဲ့လည်းရုရှားနဲ့ဆက်ဆံရေးကိုလည်းတိုးချဲ့သွားဖို့မျှော်လင့်ထားပါတယ်ခင်ဗျာ